မင်္ဂလာပါဗျအခုဒီဗီဒီယိုလေးကတော့ Home Decorator School ရဲ့သင်တန်းသားတွေသင်တန်းပြီးသွားချိန်မှာသူတို့ရဲ့လောက်ကွက်လက်ရာများကိုသင်တန်းကိုပြန်ပို့ထားတဲ့ဓာတ်ပုံတွေကိုသင်တန်းမှာဗီဒီယိုလေးလုပ်ထားခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးတွေကိုကြည့်ရဖြစ်လဲသင်တန်းသားနဲ့သင်တန်းဆရာတို့ဟာသင်တန်းပြီးဆုံးသွားတဲ့အဆက်အသွယ်မပြတ်ဘူးဆိုတာကိုမြင်နိုင်ပါတယ်ခင်ဗျာ Home Decorator School ကသင်တန်းတက်သွားတော့သင်တန်းသားများရဲ့လိုအပ်တဲ့အချိန်တိုင်းမှာအချိန်တိုင်းလိုက်တိုင်းမှာသင်တန်းကကူညီပံ့ပိုးလျက်ရှိပါတယ်ခင်ဗျာကျွန်တော်တို့ Home Decorator School ရဲ့ဒီနေရာကတော့မြောက်တကုံရန်ကုန်မြောက်တကုံ46ရပ်ကွက်ဘူချိုလန်းအမှတ်816မှာတည်ရှိပါတယ်ခင်ဗျာ Home Decorator School ရဲ့သင်ယူအကြမ်းမြင့်ကိုပြောရမယ်ဆိုရင်တော့ဖန်ချာဝါသနာပါသူတွေအတွက်ဝါသနာရှင်အဆင့်မှနေပြီးတော့မှဖန်ချာပညာနဲ့အသက်မွေးဝမ်းကြောင်းပြုလို့သူတွေဖန်ချာစက်ရုံထူထောင်လို့သူတွေအတွက်ဖန်ချာပညာဖြင့်oversee ထွက်ပြီးတော့အလုပ်လုပ်လို့သူတွေအတွက်တည်တင်တည်တိုက်တာတွေရှိတဲ့တက်တင်တက်တိုက်တာတွေကိုသင်တန်းမှာသင်ယူသင်ထောက်ကူပစ္စည်းဆက်ပစ္စည်းအစုံတွေနဲ့သင်ကြားပို့ချလျက်ရှိပါတယ်ခင်ဗျာထပ်ပြီးတော့သင်ယူပါသင်ခန်းစာအချင်းကိုပြောရမယ်ဆိုရင်တော့ Home Decorator School ကသင်ယူသင်ခန်းစာတွေကဒီဇိုင်းပိုင်းပလန်ပိုင်းဒေါ်ဝင်ပိုင်းပေါ့နော်2D 3D နဲ့ perspective ဒေါ်ဝင်ကို 1.2 point နဲ့သင်ကြားပေးပါတယ်နောက်တစ်ခုက material ပိုင်းပေါ့ material ပိုင်းမှာဆိုရင်လည်းဒီ furniture ကိုသုံးပြရတဲ့ raw material finishing material ရဲ့အကောင်းကျိုးစုဖြစ်တွေကိုအသေးစိတ်သင်ကြားပေးပါတယ်နောက်တစ်ခုက set ပိုင်းဆိုင်ရာတွေမှာဆိုလဲ furniture ကိုသုံးပြရတဲ့ power set တွေ ဖြတ် set တွေ joint set တွေနဲ့2တွေပေါ့ power 2 hand 2တွေရဲ့အကြောင်းကိုလည်းအသေးစိတ်သင်ကြားပေးပါတယ်နောက်တစ်ခုကတော့ဒီ power 2 hand 2တွေနဲ့ accessory material တွေရဲ့ရနိုင်မဲ့နေရာတွေစုတွေပေါ့နော်သူတို့အသုံးပြုပုံအသုံးပြုနည်းတွေကိုတေချာစနစ်တကျသင်ကြားစာရွေးလက်တွေသင်ကြားပေးတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီ furniture တွေကိုထုတ်လုပ်ရေးပိုင်းစက်ရုံမှာထုတ်လုပ်ပုံထုတ်လုပ်နည်းအဆင့်ဆင့်တွေကိုလည်းအသေးစိတ်သင်ကြားပေးသလို site ထဲမှာပေါ့နော် on site မှာတက်ဆင်ပုံတက်ဆင်နည်းတွေကိုလည်း installation လုပ်ပုံလုပ်နည်းကိုလည်းအသေးစိတ်သင်ကြားပို့ချပေးပါတယ်ခင်ဗျာအဲ့နောက်မှာတော့ furniture စက်ရုံမှာအရေးကြီးတဲ့ဒီ material estimate တွက်တာတွေ cost estimate တွက်တာတွေနောက်တစ်ခုက customer နဲ့ဆက်ဆံရေးတွေနောက်တစ်ခုက labor နဲ့ labor ဝန်ထမ်း labor တို့နဲ့ဆက်ဆံရေးတွေကိုလည်းသင်တန်းမှာ knowledge များကိုအသေးချာသင်ကြားပို့ချပေးတာပေးလည်းရှိပါတယ်ဒါအပြင်ဒီလုပ်ငန်းတစ်ခုကိုအနည်းပညာပိုင်းနဲ့မကဘဲနဲ့ business ပိုင်း management ပိုင်း marketing ပိုင်းတွေကိုသင်တန်းမှာဒီပြည့်ပြည့်စုံစုံဒီသင်တန်းသားတစ်ခုရဲ့လုပ်ငန်းအတွက်ထိရောက်ဖို့အတွက် knowledge များကိုလည်းစုံစုံလင်လင်သင်ကြားပို့ချပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်တို့ Home Decorator School သင်တန်းကိုဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့3993331311ဖြစ်ပါတယ်ခင်ဗျာလူကြီးမင်းတက်ဖို့ဖို့စိတ်ဝင်စားတယ်ဆိုရင်တော့စီးရင်ကြိုသွင်းပေးရလို့အပ်ပါတယ်ခင်ဗျာပြီးတော့သင်တန်းရဲ့အသေးစိတ်ကိုဖုံးဆက်ပြီးတော့အသေးချာကြနာမေးမြန်းစုံစမ်းခြင်းအဖြစ်ကိုသင်လိုတာနဲ့သင်တန်းကသင်ပေးတာနဲ့ကိုက်ညီခြင်းရှိမရှိကိုသေချာဖုံးဆက်စေချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ